စ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစ်စီတစ်ဆောင်အပိုင်း20တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ချောင်းတစ်စီတစ်ဆောင်အဲဒီဘဝဖြောင့်မှုအတွက်ဖြတ်တန်းရတဲ့ဘဝကြီးတစ်ခုလမ်းကြောင်းလုံးမှာတစ်စီတစ်ဆောင်ကြည့်ခဲ့မြင်ခဲ့မှတ်မိခဲ့တာလေးတွေပြန်ပြန်ပြောပြီးကောင်းတာလည်းပါမယ်မကောင်းတာလည်းပါမယ်အဲ့ဒီပုံမှာကိုဘလို့ရှောက်လန်းသွားမလဲဖြောင့်အောင်ဘလို့ရှောက်လန်းသွားမလဲပေါ့လေအခုပြောချင်တာကတော့ပြောတာကတော့ကိုတစ်ပါးတည်းကကိုတဦးတည်းကကိုပြောပြီးပြီနားထောင်တဲ့သူတွေကြတော့အမျိုးမျိုးကနားထောင်ငယ်ရွယ်လက်ကြီးအသီးသီးအရွယ်ကလည်းမျိုးစုံအသိဉာဏ်အနုအယင်ကလည်းမျိုးစုံအသိဉာဏ်အနေအများကလည်းမျိုးစုံဘဟုသတ္တရှိမရှိကလည်းမျိုးစုံအနောက်ခံစားချက်အမျိုးမျိုးနဲ့နားထောင်နေကြတဲ့ပရိသတ်တွေရှိတာဟိုတချို့တချို့ကြတော့ဟိုကိုယ်နဲ့အဆင်ပြေတဲ့ဟာမျိုးလေးတွေကိုပို့နေတတ်ကြတာရှိတယ်တချို့တချို့ကြတော့ကိုယ်နဲ့အဆင်မပြေကိုယ်နဲ့အဝင်ဝင်ရမဖြစ်နားမလည်နားမလည်တိတ်ပြီးတော့တိမ်ထားစီထားမှတ်မှတ်သားသားမရှိဘူးဖြစ်ကြဒါတော့ဒီကိစ္စမှမဟုတ်ပါဘဝမှာဒီလိုပဲရှိတတ်ကြတာဘဝမှာဒီလိုပဲရှိတတ်ကြဖုံဖုံတို့အနေနဲ့ကတော့များသောအားဖြင့်တော့လူငယ်တွေကိုပြောနေကြလူငယ်တွေကိုပြောနေကြပါလူငယ်လူရွယ်တွေကိုပိုအဓိကထားပြောနေကြလူကြီးတွေလည်းခေါ်ပြောနေတာပါအခုကဘာလေးပြောချင်လဲဆိုတော့ญาณเนี่ยตะคู่มาผัดไล่มีได้ปัญญาเยเนี่ยปัดตะติกระบะปัญญาเยปอเลยอะระเนี่ยปัดตะมีสิทธิ์แท้ปอเลยอาชะနိုင်ငံကတက္ကသိုလ်ကြီးတွေဟာกระบะနိုင်ငံအသီးသီးကစံချိန်စံညွှန်းမီกระบะတက္ကသိုလ်ကြီးတွေရဲ့စံချိန်စံညွှန်းမီအောင်調査နေကြတယ်လို့တွေ့ဒါမြင်กระบะတက္ကသိုလ်ကြီးတွေကစံချိန်စံညွှန်းဆိုတာဘာလဲဒါလေးတွေရှင်းရှင်းပြကဘာတက္ကသိုလ်ကစံချိန်စံညွှန်းဆိုတာဟာအရင်တုန်းကတော့ဟာဗတ်တက္ကသိုလ်ကအောက်စဖို့တက္ကသိုလ်ကအဘယ်တက္ကသိုလ်ကပေါ့မဲလ်ဘန်ကအပဒါကင်ဘရာစသည်အဖြစ်ပေါ်နေသူ့နိုင်ငံနဲ့သူ့တက္ကသိုလ်တွေအများကြီးပေါ့နာမည်ခေါ်လို့ပေးကုန်တယ်ဒီတက္ကသိုလ်ကကြောင်စင်းဟာကမ္ဘာနိုင်ငံအရအသီးသီးမှာနိုင်ငံတကာမှာသမရကြီးတွေဝန်ကြီးချုပ်ကြီးတွေအဲစသည်အဖြစ်နိုင်ငံကိုဥဆောင်ဥရွယ်ပြုတ်နေတဲ့သူတွေများများပေါ်ထွန်းရင်ဒီတက္ကသိုလ်ကကမ္ဘာစံချိန်စံညွှန်းမှာ1 2 3 first second third အဲ့လိုမျိုးသတ်မှတ်တယ်လို့သတ်မှတ်ကြအခုကျတော့အဲ့လိုမဟုတ်တော့အခုကျတော့ပုံစံတစ်မျိုးပြောင်းပါဒီကြောင်းဆင်းတဲ့ပုံကူဟာဒီတက္ကသိုလ်ဆင်းတဲ့ပုံကူဟာတကယ်လူမှုနယ်ပယ်မှာဘလောက်ထိလူမှုလုပ်ငန်းတွေကိုစွန့်ဆောင်တဲ့နေရာမှာအလုပ်များများလုပ်နိုင်တယ်အရေးအချင်းတွေဘလောက်များများရှိတချို့ဆိုရင်အသက်48နှစ်မှာအလုပ်30လောက်လုပ်နိုင်တယ်။သူလုပ်တဲ့အလုပ်တွေကပြီးပြီးအောင်ကျွန်းကျွန်းချင်းချင်းလုပ်နိုင်တာ။အဲ့လိုအရေးချင်းများများမွေးထုတ်ပြီးနိုင်ဒီတက္ကသိုလ်ဟာစံချိန်စံညွှန်းအကောင်းဆုံးကိုတတ်မှာ။အဲဘက်စုံတော်တယ်လို့သုံးရမယ့်စကားလုံးပေါ့လေ။အဲဒါလေးတွေနဲ့လူငယ်လူရွယ်တွေကိုပြောပြပြီးတယ်။ဒါလို့သမီးတို့တို့လိုဖြစ်နေတယ်။တို့နိုင်ငံမှာလည်းတက္ကသိုလ်ကြီးတွေကမ္ဘာအဆင့်တန်းမိအောင်လုတ်ချင်နေဟီလို့ပြောတော့အဆောက်အဦကအဓိကလားကျောင်းသူကျောင်းသားကအဓိကလားအဆောက်အဦကအဓိကလားဆရာဆရာမကအဓိကလားဆိုတော့မမေးဘဲနဲ့အဖြေကရှိသွားကြမမေးဘဲနဲ့အဖြေကသိသွားကြမဖြေဘဲနဲ့အဖြေကသိသွားကြအဲ့ဒါလိုမျိုးသိသွားတော့တော့ကိုအရေးချင်းရှိအောင်ကြိုးစားဖို့ကိုအရေးချင်းရှိအောင်ကြိုးစားဖို့ဘက်စုံတော်ဖို့လို့ပြောရမှာပေါ့လေဒါမဲ့အများကတော့ဘက်စုံတော်ဖို့ဆိုတာမလွယ်ပါဘူးလို့ဒီလိုပဲသတ်မှတ်နေကြတယ်ဘုံမုံတို့ဘုရားရှင်ကိုတော်မြတ်ကြီးကြည်ပေါ့ဘက်ဆုံးတော်တာပေါ့မတင်မင်းနဲ့တက်တဲ့အထာဏတ18ရဆိုတာကိုမယုံကြတဲ့သူတွေအများကြီးစစ်မှုရေးရာကိစ္စတွေရောဘာတွေရောမတင်မင်းနဲ့တက်တယ်ဆိုတာမယုံမတင်မင်းနဲ့တက်ရတဲ့အကြောင်းရင်းတွေကိုနောက်ကြုံရင်ပြောပြပါဦးဘက်ဆုံးတော်တာတို့ဘုရားရှင်ကိုတော်မြတ်ကြီးဘက်ဆုံးတော်ဘာလို့ဘက်ဆုံးတော်တာဘက်ဆုံးသိတာဘာလို့ဘက်စုံတည်တာဘက်စုံလုတ်ခဲ့ကင်ခဲ့တာဘာလို့ဘက်စုံလုတ်ခဲ့ကင်ခဲ့တာလို့ဘက်စုံဝါဒနာပါခဲ့
မြားကြီးပေါ့လေလက်ပတ်ပြီးတော့တစ်ခုနဲ့တစ်ခုဆက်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 နေတာပေါ့လေကိုကိုကိုတော့တော်တယ်ပြောပြန်ရင်ကိုကုံကိုဖို့မတူတော့ပေါ့လေမတူတော့တဲ့ပါလေမတတ်နိုင်နောက်လောက်နောက်တန်းလူငယ်လူရွယ်တွေအတွက်ပြောပေးချင်ပဲစုံတော်စီချင်ညာဖမို့အနေနဲ့ပြောရင်တော့ဖမို့တို့အိမ်မှာအမေရှိတယ်အဖေရှိတယ်မိသားစုတွေဟိုအမတို့အကြီးတို့နဲ့အိမ်ခွဲပြီးနေကိုကိုအိမ်နဲ့နေကြတယ်ညီကောင်မတို့အိမ်တော့9ယောက်6ယောက်9ယောက်ရှိမှာပေါ့မှန်ဖမို့တို့ညီကောင်မတို့က10ယောက်ရှိတာဖမို့အကြီးဆုံးအဲမိသားစုတွေမှာပြောလို့ရပါတယ်ဘုံဘုံတို့အခုလည်းပြောလို့ရတယ်ဘုံဘုံတို့ညီကောင်မောင်နှမတွေမှာယောက်ျားလေးမိန်းကလေးမခွဲယောက်ျားလေးတွေဆိုရင်အကုန်လုံးထမင်းချက်တတ်တယ်ဟင်းချက်တယ်အိမ်မူကိစ္စအကုန်လုပ်တတ်တယ်အာတချို့ကဒါကြီးကိုပြည့်ရဲ့ပြူစရာကဲ့ရဲ့စရာကြီးလို့ထင်ကြတယ်ယောက်ျားလေးမိန်းမရှာကြလို့ယောက်ျားလေးမိန်းမရှာကြမဆိုင်ဘူးအဲ့ဒါနဲ့ဘာမှမဆိုင်ထမင်းချစ်ကြတဲ့မြည်တွေဟာအကုန်လုံးအားကစားမှလည်းဗိုလ်လီဘောဆိုတိုင်းနဲ့ပြည်နယ်လိုပါတော့ဆလက်ရှင်တွေဖြစ်ကြတာပဲမဟုတ်ဘူးမဟုတ်ဘူးဒီလုပ်ငန်းကျွမ်းကျင်တာနဲ့မိမရှာစိတ်ပေါက်သွားတာမျိုးနဲ့ဘာမှမဆိုင်အကုန်လုံးထမင်းချစ်တတ်ကြတာအဲဖုံဖုံကိုယ်တိုင်နဲ့ထမင်းချစ်တတ်တာဟင်းမျိုးစုံနဲ့ချစ်တတ်တယ်ကိုချက်ဘူးတဲ့ဟင်းဆိုရင်မြည်စရာမလိုပြုတ်ပြင်းပြီးမိဖို့ပေါ်တင်လိုက်ပြီးရင်အချိန်တန်ချလိုက်မမွေရတဲ့ဟာဆိုမမွေပဲနဲ့ချလိုက်ပြီးသွားတယ်အဲ့လိုမျိုးထီကျွမ်းကျင်ခဲ့တယ်နောက်မိဖို့ကြောင့်ဝင်လည်းပဲပကံခွက်ရောက်စီပြောင်းလျောင်စီတယ်အဲ့နောက်ပြီးတော့အဝတ်လျှော်ရင်လည်းအမေလုံကြီးအင်ကြီးတွေလည်းလျှော်ခဲ့ဘူးတဲ့အဖေလုံကြီးအင်ကြီးဆိုတာတော့ပြောမနေနဲ့ပေါ့အဲ့ဒါတွေလုတ်ခဲ့တယ်ဘာကြီးစုများလာလဲဆိုတော့အဲ့လိုအတွေ့အကြုံလေးလုတ်ခဲ့ခိုင်ခဲ့တော့အခုတရားဟောတော့ဒီအကြောင်းတွေပြန်ထည့်ပြီးဟောလို့ရတယ်ဒီအကြောင်းတွေပြန်ထည့်ပြီးပြောလို့ရတယ်လူနားမလဲနားလဲအောင်ဥပမာပေးလို့ရတယ်ဒါဟာကိုကိုကိုဘက်ဆောင်တော်တယ်လို့ပြောတာမျိုးမဟုတ်ပါဘူးဒါပေမဲ့မတက်တဲ့သူတည်းဆိုင်တော့နည်းနည်းတက်ထားတယ်မသိတဲ့လူတည်းဆိုင်တော့နည်းနည်းသိထားတယ်မတော်တဲ့သူတည်းဆိုင်တော့နည်းနည်းတော်ထားတယ်ဒါဖြင့်ဒီမိသားစုမှာကြုံပြီးတော့ဒီမိသားစုကသင်ပေးလို့လဲအမေသင်ပေးလို့လဲအဖေသင်ပေးလို့လဲအဖေကိုယ်တိုင်ကထမင်းချက်တတ်အမေပဲမိဖို့ကြောင့်ဝင်ပါတယ်ဇေဝေတန်ကစားထမင်းချက်တာစားအကုန်လုံးအကုန်လုံးမိဘတွေကစားလုပ်တတ်တယ်ဒီပံဝန်းကျင်ဒီအတိုင်းဝိုင်းဟာဟိုလူကပ္ပအစင်တန်းမိတက္ကသိုလ်ကြီးဟေးကပ္ပအစင်တန်းမိတက္ကသိုလ်ကြီးတက်ပြီးတော့တက္ကသိုလ်ចောင်းသားဖြစ်အောင်ကြိုးစားဟေးလို့အဖေအမေအဲ့လိုမျိုးဘ ഹു တုတ္တမရှိချင်စစ်အတွင်းကလူဖြစ်ခဲ့ကြရတဲ့သူတွေဆိုတော့စစ်ပြီးကစားလူဖြစ်ခဲ့ကြရတဲ့သူတွေဆိုတော့ဒီအမေဖေဘယ်ပညာရေးကောင်းဒါပေမဲ့လို့ကိုသားသမီးတွေကိုဘက်ဆောင်တော်စီခြင်းလားအဲ့ဒါမိဘရဲ့စိတ်မိဘရဲ့စိတ်မိဘကသားသမီးကိုဘက်ဆောင်တော်စီခြင်းတယ်လို့သားသမီးကလည်းမိဘစိတ်ချမ်းသာအောင်လှုပ်ပြီးရင်လှုပ်ပြီးရင်နဲ့ဘက်ဆောင်မတော်တော်ဘက်ဆောင်တက်ဘက်ဆောင်နားလည်တာဩဒါလေးကိုပြောကြည့်တော့ခုခေတ်သားတွေသမီးတွေလူငယ်လူရွယ်တွေစီစိတ်ရောက်သွားတယ်တခုဆိုတခုတခုဆိုတခုပညာရသင်နေတာကောင်းပါတယ်တော်ပါတယ်ဒါပေမဲ့လို့ပညာရက်ကိုသင်ရင်းနဲ့ဒီပညာရက်ကိုဆံဝန်ဆိုရင်ဆံဝန်ပညာတက်တာဟာတဘာဝပဲဒါသင်တာတက်ချက်နဲ့ဘုဒ္ဓတရားလေးတွေမရှိကြတော့ဘူးလားအခုခေတ်လို့ဆိုကွန်ပျူတာစီးပွားရေးတို့ဘာလူမှုရေးတို့မန်နေဂျမန့်တို့ဘာတို့ဆိုတာလဲစီမံခန့်ခွဲရေးတို့ဘလို့မှမတက်ရှာဘူးဒါပေမဲ့ခုခေတ်နောက်ပိုင်းတော့ပြောင်းပြောင်းလာပါလေအရင်နဲ့မတူအရင်တော့ကစာမစာဆံဝန်ဆိုဆံဝန်ပဲအင်ဂျင်နီယာဆိုအင်ဂျင်နီယာကိုနဲ့မဆိုင်ရင်ကိုင်းအောင်မကြည့်ဘူးဆိုတဲ့စိတ်မျိုးမဖြစ်စေချင်ကိုနဲ့မဆိုင်ရင်ကိုင်းအောင်မကြည့်ဘူးဆိုတဲ့စိတ်မျိုးမဖြစ်စေဒါကပညာရေးနဲ့ပတ်သက်ပြီးပြောတာလူစည်းကမ်းအနေနဲ့ကြတော့ဟိုကိုနဲ့မဆိုင်ရင်မကိုင်းတာအကောင်းဆုံးပေါ့အေးတဦးတယောက်စီလူတဦးတယောက်စီတော်လာဖို့ဆိုတာလူတဦးတယောက်စီကဘက်ဆောင်ကျွမ်းကျင်ဖို့လူတဦးတယောက်စီဘက်ဆောင်ကျွမ်းကျင်ဖို့ဆိုတာကလည်းပဲကြည့်လေဒီအသည့်လေးတွေဝင်ဘုရားရှင်ကိုယ်တော်မြတ်ကြီးကြည့်ပေါ့အကုန်ကျွမ်းကျင်မကတိဝမန်လေးဆရာတော်ကြီးကြည်ပေါ့ခင်ကြီးပြောဆရာတော်ကြီးကြည်ပေါ့အိုးအကုန်လုံးကျွမ်းကျင်တော်မူကြဖုံမုံတို့စိတ်ထဲမှာခံယူထားတယ်မလုတ်တဲ့နေဟာပဲရှိတယ်မတက်တဲ့နေဟာမရှိမပြောတဲ့နေဟာပဲရှိတယ်မတက်တဲ့နေဟာမရှိမစင်စားတဲ့နေဟာပဲရှိတယ်မကြုံတဲ့နေဟာ
မရှိဘူးလို့စိတ်ထဲမှာခံယူထားတယ်။အကုန်လုံးလုတ်တက်နေတယ်။မလုတ်သင့်မလုတ်ဘူး။ဟိုလက်တွေ့လုတ်တာမျိုးမကောင်းတဲ့ဟာကြီးကိုလက်တွေ့လုတ်တာမျိုးလုတ်တက်တာမျိုးပြောတာမဟုတ်ဘူး။နီးအနေနဲ့သိထားတယ်။သိတာတတ်တာကတစ်ပိုင်းလုတ်တာမလုတ်တာကတစ်ပိုင်းဒီလုပ်ငန်းပညာရဲ့ဆိုအကုန်သိထားတတ်ထားတယ်လုတ်သင့်ရင်လုတ်မယ်မလုတ်သင့်ရင်မလုတ်ဘူး။ဘာကျေးဇူးများသွားလဲဆိုတော့ဒီနေရာမှာတင်ကိုသိထားတယ်မလုတ်သင့်လို့မလုတ်ဘူးကိုသိထားတဲ့လုတ်သင့်လို့လုတ်တယ်ဆိုတော့ဘလောက်စိတ်တက်အင်အားကောင်းတယ်တချို့ကကိုသိထားရင်လုတ်ကုန်ရောကိုသိထားရင်လုတ်ကုန်ရောပြောကုန်ရောလုတ်သင့်မလုတ်သင့်ပြောသင့်မပြောသင့်ဆိုတော့မစင်စားဘူးအဲ့ဒါတဲ့ပို့ဆိုတာကကိုမသိဘဲနဲ့ထလုတ်နေတဲ့လူတွေလည်းရှိတယ်ကိုမသိဘဲနဲ့ထပြောနေတဲ့လူတွေလည်းရှိတယ်အဲ့ဒါဒီကြတော့စိတ်တက်ရေးရအင်အားကအလုံးနည်းသွားဘာလို့ဝဘဆုံးတက်အောင်တော်အောင်ဆွမ်းနိုင်သမျှကြိုးစားအဲတက်ထတာကတတ်တတ်လုတ်သိမလုတ်သိသိရတယ်တက်ထတာကတတ်တတ်သိထတာကတတ်တတ်ပြောသိမပြောသိသိရတယ်အဲ့ဒီအပိုင်းလေးတွေကိုအဲ့လိုအသည့်မျိုးလေးတွေကိုရှိစေချင်တာခုလူငယ်လူရွယ်နှုတ်မဝင်အချိန်ကအလဟတ်တ်ဖြစ်နှုတ်မဝင်အချိန်တွေကအလဟတ်တ်ဖြစ်အလဟတ်တ်ဆိုတာကဟိုအင်ဗိုလီကုပညာရကုပဲသဲသဲမဲမဲတင်တော့ဒီတခုတော့ကျွမ်းကျင်ပြီကျန်တာမကျွမ်းကျင်ဘူး။ဘာနဲ့တူတော့ဆိုတော့ဟိုအသက်ရွယ်ကြီးလာတော့နားကောင်းပြီမျက်စိမုံနေသလိုလို။အမျက်စိကောင်းပြီနားလေးနေသလို။မျက်စိနဲ့နားနဲ့ကောင်းပြီခြေထောက်ကလမ်းမလျှောက်နိုင်သလိုလို။တခုလုံးမှာတော့ဘက်ဆုံတော်ဖို့အရေးကြီးတယ်ဘက်ဆုံကောင်းဖို့အရေးကြီးတယ်ဆိုရင်လူဘဝမှာလည်းကိုစွမ်းနိုင်သမျှဟိုတတ်ထားသိထားရင်တော့ဘယ်လောက်ကောင်းနိုင်မလို့။ဒါမဲ့ခက်တော့ခက်သားပဲဖရာလိုပုံကူမျိုးကတော့တလောကလုံးမှာတပါးပဲရှိအဲ့လောက်ဘက်ဆုံးတော်ဖို့မျိုးပြောတာမဟုတ်ပါဘူးကို့လက်လန်းမိတဲ့လောက်ကလေးကိုနားလေထားသိထားရင်ဘယ်လောက်ကောင်းမလို့နားလေထားသိထားရင်ဘယ်လောက်ကောင်းမလို့ဒါကပညာရနဲ့ပတ်သက်ပြီးတတ်ထားသိထားတာကိုပြောတာတကယ်တမ်းအိမ်မှာထမင်းဟင်းဝင်ချက်ကြည့်စမ်းထမင်းချက်ရတဲ့အရာသာဘယ်လောက်ဟင်းချက်ရတဲ့အရာသာဘယ်လောက်နားလည်အောင်ပြောရင်သမီးထမင်းဟိုးတဲလိုက်နားထမင်းဟိုးတဲလိုက်ဟုတ်ကဲ့ခမရဆိုဆန်လေးစေးတဲထမင်းဟိုးဆန်စေးပြီးတဲတဲ့ထမင်းဟိုးတလုံးပြီးအောင်ထီမချက်တက်ဘူးဆိုတဲ့သူရဲ့ဘယ်ချိန်ပွဲလို့ပွဲမှမသိဘယ်လေးစုလို့စုမှမသိမီးဘလို့ထားလို့ထားမှမသိဆန်သက်မွေတာနဲ့ဆန်ဟောင်းမွေတာနဲ့ဘလို့မွေလို့မွေရမှမသိနောက်ပြီးငဲ့ရင်ဘလို့ငဲ့ရမလဲရေကဘလို့ထည့်ရမလဲအိုးနောက်ဆုံးထမင်းဟိုးတလုံးပြီးအောင်ထီထမင်းကိုနိုင်ရင်ဘလို့နိုင်ရမလဲအဲ့လိုပြီးအောင်ထိချက်တက်တဲ့သူရဲ့မချက်တက်တဲ့သူရဲ့အရသာချင်းကွာအရသာချင်းကွာဘာအရသာကွာတာလဲအမေထမင်းကိုတဲခိုင်းလို့ဟုတ်ခဲ့ဆိုပြီးတော့ဖိုးပေါ်မီးပေါ်ပေါ်ထမင်းအိုးလေးဆန်စေးတဲယုံလောက်ကတော့ဘဝမှာကိစ္စမပြီးဘဝမှာဆုံးခန်းတိုင်းမရောက်ဘူးဘဝမှာထမင်းကိုတဲတယ်လို့ပဲမီးပြင်ပေးရတာတွေအများကြီးလေမှုတ်ပေးရတာတွေအများကြီးမီးကိုထွက်လို့ရက်ခတ်ပေးရတာတွေအများကြီးထမင်းအိုးပြုတ်ပြင်းမှုေပေးရတာလေအများကြီးဒါထမင်းအိုးပဲရှိတယ်ထမင်းအိုးပဲရှိတယ်ဟင်းအိုးဆိုရင်တော့ပြောမယ်ဟင်းအိုးဆိုရင်တော့ဒီရော့ဒီဟင်းနေထဲချက်လို့ပြောပြီးမယ်ဘာပြီးရင်ဘာထည့်ရမယ်ဘာပြီးရင်ဘာထည့်ရမယ်တဆင်းသီးတဆင်းသီးတဆင်းသီးကိုချက်တဲ့ဟင်းမော်မူတည်တာချက်တဲ့အသားဟင်းမော်ပဲကြည့်အောင်ကြက်သားချက်ရင်တစ်မျိုးဝက်သားချက်ရင်တစ်မျိုးငါးချက်ရင်တစ်မျိုးဒီလိုချက်ရတာထမင်းဟင်းချက်ရတဲ့အရာသာကိစ္စတစ်ခုကိုပြင်းမြောင်းအောင်ထိလုတ်ခဲ့တဲ့အလေးအကျင့်ကိစ္စတစ်ခုပြင်းမြောက်လို့ဝန်တာရတဲ့ဝန်တာမှုကိစ္စတစ်ခုကိုပြင်းမြောက်အောင်ဆောင်ရွက်နိုင်တဲ့စွမ်းပကားဘဝအတွက်အလွန်အသုံးများတယ်အသုံးကျတယ်ဘဝအတွက်အလွန်တန်ဖိုးရှိတယ်တခြားစဉ်းစားကြည့်ထမင်းဦးလေးတလုံးတောင်မှအစာအဆုံးမလုတ်ဘူးတဲ့သူဟာကိစ္စရတစ်ခုကိုပြီးဆုံးမှုမရှိတဲ့အကျင့်ပါသွားရင်ဘလို့လို့ပညာရေးဆုံးခန်းတိုင်မလဲဘလို့လို့စီးပွားရေးဆုံးခန်းတိုင်မလဲဘလို့လို့လူမှုရေးကိုဆုံးခန်းတိုင်ဖုံဖုံတို့ကတော့အဲ့ဒါလေးတွေကတတိထားကြည့်တယ်အဲ့ဒါလေးတွေအထီကိုပဲဘဝဖြောက်အောင်တစီတစောင်းကြည့်ဒါတစ်ခုစီတစ်ခုစီပြောပြတာနော်ပညာရသင်ရကနေမိဖို့တဲမှာလုပ်ငန်းတစ်ခုကိစ္စပြီးအောင်ဆိုတဲ့စိတ်ဓာတ်ရေးရစွမ်းအားတွေလုပ်ငန်းကိုင်ငန်းလုတ်ကိုင်းနေစွမ်းအားတွေဟွန်တော့ထမင်းချက်ပြီးတော့ပြီးပြီလားဖုံဖုံတို့များထမင်းချက်ပြီးဆိုရင်ချက်ပြီးကိုဟင်းကိုစီစဉ်တာအသားငါးဟင်းတစ်ခွက်ပါရအရွက်ကြော်လေးတစ်ခွက်ပါရအဲဒါမှမဟုတ်လို့ရှိရင်ချင်းရီချင်းပက်အရေးတောက်လေးတစ်ခွက်ပါ
ငပိအငန်တို့စရာလေးချဲ့ရမယ်အဲအဲ့ဒါလေးကိုစီမံတတ်တာကိုကဟိုအဲ့ဒီအရေးချင်းကအဓိကကြာလာတာအဲ့ဒီအရေးချင်းကဟိုဘက်ဆုံတိုးတက်ဘက်ဆုံတိုးတက်ဘက်ဆုံတိုးတက်တာထက်တဦးတယောက်စီရဲ့စိတ်ဓာတ်မှာဟိုနားလည်မှုတွေလည်းရှိလာတယ်ဘယ်ပညာရဖြစ်ဖြစ်နော်ဒီပညာသင်လို့ဒါလေးစာတတ်ရုံလေးမဟုတ်တော့ဘူးဘယ်ပညာရဖြစ်ဖြစ်ဒါလေးသင်လို့ဒါစာတတ်ရုံလေးမဟုတ်တော့အဲ့ဒီထဲမှာတွေ့ရကြုံရတာဒီပေါ်မူတည်ပြီးတော့အတိတရားတွေအများကြီးတိုးလာတယ်။လုပ်ငန်းတစ်ခုကိုပြီးအောင်စီမံတတ်တယ်။လုပ်ငန်းတစ်ခုကိုဟိုအားလုံးအုပ်သုံးပြည့်စုံအောင်စီမံတတ်တယ်။အဲလုပ်ငန်းတစ်ခုကိုတစ်ဖက်လူတွေကိုစားမဲ့လူကိုကြည့်ပြီးတော့စီမံတတ်တယ်။အဲကိုစားမဲ့ဆိုရင်ဘာချက်မဲ့၊သူများစားမဲ့ဆိုရင်ဘာချက်မဲ့။အဲအမေအဖေအဖိုးအဖွားတွေစားမဲ့ဆိုဘာချက်မဲ့။အဲ့ဒါလိုမျိုးကြီးတက်လာတာမျိုးဟာလောကကြီးမှာဘယ်တော့အသုံးဝင်လိုက်မလို့။လောကကြီးမှာဘယ်တော့အသုံးချလိုက်မလို့။အခုခေတ်မိဘတွေဟာသားသမီးတွေကိုအဲ့လိုချက်တံပြုတ်တာလည်းမသိတော့ရှေးခေတ်ဖုံဖုံတို့ခေတ်ကလေးကအဲ့လိုချက်တံပြုတ်တာဝင်လို့ရင်ကိုပဲယောက်ျားလေးမိမရှာဖြစ်တယ်လို့ထင်ကြတာမဟုတ်ဘူးဖုံဖုံတို့ကထမင်းချက်တင်တာမဟုတ်ဘူးဒီဘက်ဆောင်တော်ဖို့ရဲလုပ်ငန်းတစ်ခုကိစ္စပြီးမြောက်အောင်ရဲစီမံခန့်ခွဲတတ်မှုရဲနောက်စိတ်ရှည်မှုဒီအားအများကြီးပေါ့အများကြီးအဲ့ဒါလေးတွေပါသွားတာအဲ့ဒီတော့ဘဝဖြောင်းအောင်လုပ်တဲ့နေရာမှာကိုကြုံကတွေ့ရတဲ့ပုံမှာမူတည်ပြီးတော့ဘက်ဆောင်တော်အောင်ကိုဘယ်လိုကြိုးစားမလဲဖုံဖုံတို့ကပြောရင်အများကြီးပြောစရာတွေရှိတယ်ဖုံဖုံတို့ဘယ်လဲတန်တယ်ညာလဲတန်တယ်ဘယ်နဲ့လဲစာရေးလို့ရတယ်လို့ညာနဲ့လဲစာရေးလို့ရတယ်လက်ချာနှုတ်လိုက်မှန်ရင်ရတယ်ဒါကြောင့်သားတော်ကဒီလိုချင်းနေတာမျက်လုံးတော်မှာဘယ်လောက်ထိဆိုးတုံဆိုဖုံဖုံတို့ချင်းနေတာဟာစာကြည့်ရင်နှစ်ဖက်ညောင်းပါဆိုလို့ဘုဒ္ဓတန်နေတော့တစ်ဖက်ပဲကြည့်ဘယ်ဘယ်လေးမိတ်ညာဘယ်နဲ့ကြည့်ညာဘယ်လေးမိတ်ဘယ်ဘယ်နဲ့ကြည့်နှစ်ဖက်လုံးကိုအသုံးချအောင်အခုကျတော့မျက်စိနှလုံးတစ်ဖက်နဲ့တစ်ဖက်မညီတော့အဲ့တော့ဒါဟုတ်ဘုဟုတ္တရနေလို့ဖြစ်ခဲ့ပြီမယ်လို့ဖုံဖုံတို့စိတ်ဆန္ဒကဘက်ဆုံအသုံးချတတ်ခြင်းလေကိုရထားတဲ့ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုလည်းဘက်ဆုံအသုံးချခြင်းကိုရထားတဲ့ပစ္စည်းဥစ္စာအကျိုးပေးတွေကိုလည်းဘက်ဆုံအသုံးချခြင်းနောက်ကိုရဲ့အတ္တိတရားတွေဘက်ဆုံပြည့်စုံအောင်လည်းပဲအသုံးချခြင်းအဲ့ဒါလိုမျိုးဘက်ဆုံးအသုံးချမှကိုကိုတိုင်းကိုကိုတိုင်းကအဲ့အသည့်တရားတွေတိုးတက်ပြီးတော့ဘဝဖြောင်းတဲ့ဖြောင်းမှာပေါ့အဲ့လိုပဲပြောရတော့မှာဘဝဖြောင်းတဲ့ဖြောင်းလာမယ်ဒါနဲ့မို့ဘယ်ပညာရဖြစ်ဖြစ်ဘယ်အတွေ့အကြုံဖြစ်ဖြစ်ကို့အတွက်အကျိုးမရှိဘူးဆိုတာမဖြစ်ပါစေနဲ့ဘဝမှာတစေတစောင်းလေးကြည်ပြီးတော့ဘဝဖြောင်းအောင်လို့အသည့်ဉာဏ်တွေတိုးပြီးတော့တွေ့တဲ့အတွေ့အကြုံမှမူတည်ပြီးကို့အရေးချင်းတွေတိုးအောင်ဘက်ဆုံးပြည့်စုံအောင်ဆွမ်းဆောင်နိုင်တဲ့ဖြင့်ဘဝဖြောင်းတဲ့ဖြောင်းပြီးလိုရာခီးရောက်နိဗ္ဗာန်တိုင်ထိပေါ့မြောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း